ရာကလေးဆရာမိဘဆရာဆရာသမားအေးလို့ဦးဖြာဖြာအနန္တောအနန္တငါးပါးကိုရှစ်ခုကရောမိမိရဲ့သီလသမာဓိပညာတတ်တဲ့ကဂုံဝါကျင်းသူတွေကိုလည်းရှစ်ခုကရောလိုက်ကြရအောင်လို့အဲ့လိုကရောပြီးလက်ခါကြတော့အပြစ်တွေကင်းစင်သွားတော့ပြီလို့ကဲအပြစ်ကင်းတဲ့ခန္ဓာယဉ်တည်ပြီးမှဟောတဲ့ဆရာနာတဲ့ယောဂီတွေကပါကုစိတ်တွေကမာမာနခွာချပြီးတော့တရားတွေဟောကြတရားတွေနာကြရအောင်ကဲချမ်းသာတဲ့ဣရိယာပုံနဲ့နေထိုင်တဲ့ရင်သုံးလိုက်ပါလိုအပ်ရင်တမင်ငွေတွေပါပြောင်းထိုင်နိုင်ပါပြီအဲ့တော့ဒုသရောကောင်းနေလို့ပရိသတ်သမုပ္ပတ်ကိုပဲဒီနေ့တသွဲအပြီးတင်လိုက်ရအောင်ပေါ့အဲ့တော့မနေ့ကတုန်းက3ပါအဆက်ပြီးသွားပြီဘာအဆက်ပြီးပါလဲ3ပါအဆက်အဲ့တော့ယနေ့ဒီညနေတော့ဘာသွဲလဲဆိုတော့ဝိုးသုံးပါတယ်တော့ဟုတ်တယ်ဝတ်သုံးဝဆိုတဲ့အတွေ့ပေါ့ဘာအတွေ့လဲဝတ်သုံးဝဆိုတဲ့အတွေ့အဲ့တော့ဝဆိုတာကလုံးလေလိုက်နေတာပဲပေါ့နော်အဲ့တော့သူတော်ကောင်းတို့ကတည်ပြီးသားဖြစ်တယ်ဝတ်က3ပါးရှိဝတ်ကဘယ်နှပါးရှိ3ပါးရှိအဲ့တော့ဒီမှာအဟောင်းလဲပါအစ်စ်လဲပါတော့ယောဂီအဟောင်းနေရနည်းနည်းလေးဝိုင်းပြီးတော့ပြောပြပြီးတော့ဆရာတို့ဒီပရိသတ်သမုပ္ပါကိုနားလည်ပြီးဆိုတော့မှဆရာတို့ခန္ဓာမှာဒီအတွေ့တွေဆရာတို့ဟပ်ပြရအောင်မှာပေါ့အဲ့တော့ဒုသရောကောင်းတွေရှုနေတဲ့တရားတွေဟာဒီတရားတွေပဲဖြစ်တယ်လို့ပြောထားပြီးသားဖြစ်တယ်လေအခုအားလုံးဘယ်နှသွယ်တော့ရှစ်သွယ်တခြားမှဖြစ်တာလားကိုယ်တိုင်ဖြစ်တာလားကိုယ်တိုင်ဖြစ်ပါဘူးကိုယ်တိုင်ဖြစ်တယ်ဆိုတော့ဒုသရောကောင်းတို့မူလနှစ်ဖြာရောဒုသရောကောင်းတို့မှမဖြစ်ဘူးလားဖြစ်ပါတယ်သစ္စာနှစ်ခုကလည်းမဖြစ်ဘူးလားဖြစ်ပါတယ်ဖြစ်နေတာနော်ဖြစ်နေတာနော်လေးခုလွှာလဲယောဂီတို့မှမဖြစ်နေဘူးလားဖြစ်နေပါတယ်အင်္ဂါ12ပါးကလည်းဖြစ်နေတယ်ယောဂီတွေပဲဖြစ်နေတာပဲမဟုတ်ဘူးလားအဲ့လိုအဲ့ဒီလိုပဲတဲ့ဒုသရောကောင်းတို့၃ပါးအစကလည်းယောဂီတို့ပဲဘဝစနဲ့စက်ပြီးနားလည်ပြီးဓမ္မစနဲ့စက်ပြီးနားလည်ပြီးဆိုတော့ယောဂီတွေပဲစက်နေကြတာကိုယ်ပဲစက်နေကြတာမဟုတ်ဘူးလားကိုပရိသတ်သမုပ္ပတ်စက်တဲ့တရားကိုကုညံနဲ့ဖြတ်ရမှာလေစက်မှန်းသိမှဖြတ်ချင်မှာပေါ့စက်မှန်းမသိရင်အဲ့တော့ဘုရားရှင်ကိုရမေကြီးရဲ့ပရိသတ်သမုပ္ပတ်စက်ကြောင်းလည်းသိတယ်ပြကြောင်းလည်းသိလို့ဖះဖြစ်တော့ယောဂီတို့ဆရာတို့တွေလည်းမိမိတို့သောတာပန်သက္ကရာကံအနာဂယန္တာတွေဖြစ်ဖို့တွေ့ကုပရိသတ်သမုပ္ပတ်ဆက်ကြောင်းလည်းကိုသိရမယ်ပြကြောင်းလည်းကိုသိရအခုဖြစ်ပျက်ရှုနေတယ်ဆိုတာပရိသတ်သမုပ္ပတ်ဖြတ်နေတာဖြစ်ပျက်ရှုတယ်ဆိုတာဘာဖြတ်နေရလဲဘုသူပရိသတ်သမုပ္ပတ်ဘုသူညာနဲ့ဖြတ်ဟုတ်တယ်ဝိပဿနာရှုတယ်ဆိုတာကုပရိသတ်သမုပ္ပတ်ကြီးကိုကိုညံနဲ့ဖြတ်နေတာပေါ့အဲ့ဒီပရိသတ်သမုပ္ပတ်ကိုပဲဆရာတို့ကဝတ်နယ်ရောမဟောပြန်ဘူးလားဟုတ်ပါဘူးအဲ့တော့ဝတ်နယ်ဆိုပြန်တော့ဒါမြင်ကိုဝတ်လည်နေတာကိုကိုညံနဲ့ဖြတ်နေတာပေါ့ကိုဝတ်လည်နေတာကိုကိုညံနဲ့ဖြတ်နေတာအဲ့တော့သူတော်ကောင်းတို့တည်ပြီးသားဖြစ်တဲ့အတိုင်းအင်္ဂါဘယ်နှပါး12ပါးအင်္ဂါဘယ်နှပါး12ပါးအဲ့ဒီ12ပါးဘာတွေလဲဆိုရင်ဝိဇာအဲ့ဒီအင်္ဂါ12ပါးကိုပဲဆရာတို့တို့ဒီ12ပါးကိုပဲမူလနှစ်ဖြာကောက်ခဲ့တယ်ဒီ12ပါးကိုပဲသစ္စာနှစ်ခုဖွဲ့ခဲ့တယ်အခုဆရာတို့တို့ကဒီ12ပါးကိုပဲဝတ်ဖွဲ့မှာမို့လားရှိတာကတော့အင်္ဂါကဘယ်နှပါး12ပါးအဲ့ဒီ12ပါးကိုဆရာတို့ဝတ်သုံးဘဝနဲ့ဖြစ်အောင်ဆရာတို့ဒါကိုနားလည်ရမယ်လို့ပြောတာရှိတဲ့တရားကတော့ဒီအင်္ဂါ12ပါးပေါ့ရှိတဲ့တရားကတော့အဲ့ဒီအင်္ဂါ12ပါးတည်းကကဲဝတ်သုံးဝါဆိုတော့ဝတ်တရားဘာဝတ်တွေရှိတာတော့ကိလေသာဝိပါကဝကိလေသာဝကဘယ်နှပါးဟုတ်ပါကာမဝကဝိပါကဝကအဲ့ဒီဝတ်တွေမှာရှိတာကတော့အင်္ဂါကဘယ်နှပါးအဲ့ဒီအင်္ဂါ12ပါးတည်းကဘယ်အင်္ဂါဘယ်ပရိစ္ဆေသမုပ္ပါတရားတွေကဘာဝတ်ထိုက်တာလဲလို့ဒီလူပြန်ခွဲပြီးနားလည်အောင်လှုပ်ထားပါပဲရှိတာကတော့ဒီအင်္ဂါ12ပါးဒီတရား12ပါးပေါ့တရားဒီအင်္ဂါ12ပါးရဲ့ပထမအဆုံးနံပါတ်1အင်္ဂါကဘယ်သူတို့ဝိဇာတို့ဘီနောသူတော်ကောင်းတို့ရဲ့ပုံပါတာဆွဲ့ကြီးမှာတန်တရားရဲ့ရှေးချမ်းမှာသူတော်ကောင်းတို့ဟာဝိဇာမူလနဲ့9ပါးမလှည့်ခဲ့ဘူးလားလဲခဲ့တယ်ဗျာယောဂီတို့ပဲမူလနှစ်ဖြာတော့ကနားလဲခဲ့ပြီ
တော့အဝိဇ္ဇာမူလနဲ့လှည့်ခဲ့တော့အဝိဇ္ဇာမူလနဲ့အလုံးခုနှစ်ပါးမလှည့်ဘူးလားဟုတ်ပြီတဏှာမူလနဲ့ရောငါးပါးမလှည့်ဘူးလားအဝိဇ္ဇာနဲ့လှည့်တဲ့တရားခုနှစ်ပါးကဘယ်သူတွေတော့ဝိဇ္ဇာဒီလိုခုနှစ်ပါးလှည့်ခဲ့တယ်လို့ယောဂီတို့ကသိပြီးပြီလေသိပြီးတော့ဒီဘက်မှာလဲတဏှာမူလနဲ့ထည့်တာဒီဘက်မှာ၅ပါးမရှိဘူးလားကွယ်ရှိတော့အဲ့ဒီမှာအခုဒုသရောကောင်းတို့ကအဟောင်းနေစုကျူးပြီးယောဂီဟောင်းနေစုပူတော်တည်သည်ဗျာဟောအဲ့ဒီအင်္ဂါစန္ဒပါးထဲမှာဒုဝိပါကဝုတ်ကိုရွေးထုတ်လိုက်မယ်ဆိုရင်ဩခုနမူလနှစ်ဖြာဖြစ်တဲ့အဝိဇ္ဇာရဲ့တဏှာရဲ့သူဘာဝတ်ထဲပါวะကိလေသာဝတ်ပါဟဲ့ဒါမေတ္တရကောင်းတို့အင်္ဂါ၁၂ပါးထဲမှာဒီမှာစော့ဝိုင်းလေးနဲ့ဒီမှာကိလေသာဝတ်ကလေးပြတာရဲ့အဝိဇ္ဇာဆိုတဲ့အင်္ဂါ၁၂ပါးတရား၁၂ပါးမရှိဘူးလားရှိပါရဲ့အဲ့ဒီအမှာအဝိဇ္ဇာဆိုတဲ့တရားရဲ့တဏ္ဍာဆိုတဲ့တရားရဲ့ဥပါဒံဆိုတဲ့တရားရဲ့ဒီပရိစ္ဆေသမုပ္ပံအင်္ဂါ၃ပါးကဝိပါကဝတ်ဖြစ်သွားရောအတိလေသာဝဖြစ်သွားဖြစ်တော့တော်ကောင်းတို့ကဒီမှာအစ်စ်တွေကြတော့ဒီမှာချိုးလေးနဲ့တွဲတာတော့ဒါလေးနဲ့ကြည့်ဖို့ကွယ်ဝဟောင်းနေရလဲဝိုင်းတော့ပြောပြပို့ဒါဆိုရင်ဒီမှာလဲရေးထားတဲ့အပေါ်မှာကိလေသာဝကဘယ်နှပါ့ရှိတာအင်္ဂါကတော့12ပါးအင်္ဂါ12ပါးတဲ့ကဒီတရား3ပါးဖြစ်တယ်အဝိဇ္ဇာတဏ္ဍာဒါပရိစ္ဆေသမုပ္ပအင်္ဂါ12ပါးထဲမှာ3ပါးမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒီ၃ပါးကဝုတ်နဲ့ပြောလိုက်တော့ဘာဝုတ်ဖြစ်သွားလဲ။ဒါမဲ့အဝိဇ္ဇာဟာဘာဝုတ်လဲ။တဏှာဟာဥပါဒံဟာ။ဒါမဲ့ဆရာနည်းနည်းပြောဦးမယ်။မူလနှစ်ဖြာဟာဘာဝုတ်တို့။ဟုတ်တယ်လေမူလနှစ်ဖြာဆိုတဲ့အဝိဇ္ဇာဟာတစ်ဖြာ။တဏှာကတစ်ဖြာ။မူလနှစ်ဖြာဝုတ်ဖွင့်သူဘာဝုတ်။ဟုတ်တယ်အဝိဇ္ဇာဒီကိလေသာဝုတ်တဏှာဒီကိလေသာကိုဟုတ်တယ်မလားပြီးတော့မှကိလေသာကိုသုံးပါတယ်မှာတရားကိုတော့အမှန်တော့လောဘတရားကိုချင်းဒူဒူပဲဒါပေမဲ့ဆရာတို့ပြိဿသမုပ္ပါဒုတ်တန်ဤနဲ့ကြတော့တဏှာကြီးသွားရင်ဥပါဒံပေါ့လူချင်းမှုဆွဲလန်းလူချင်းတဲ့အဆင့်ကဆွဲလန်းမှုအဆင့်တိရောက်သွားရင်ဘာလို့ခေါ်လဲဥပါဒံအဲ့ဒီဥပါဒံကလည်းဝတ်တပါးပဲဆိုတော့ပြိဿသမုပ္ပါအင်္ဂါ12ပါးထဲမှာအဝိဇ္ဇာဆိုတဲ့အင်္ဂါတပါးရဲ့တဏှာဆိုတဲ့အင်္ဂါတပါးရဲ့ဥပါဒံဆိုတဲ့အင်္ဂါတပါးရဲ့အဲ့ဒီသုံးပါးကိုဝတ်နေပြောဘာဝတ်ဖြစ်သွားလဲ။ရပြီနော်။ဘီရောမတ်ဒီဒီယာတွေဖြစ်တာဓွာရာတွေလိုက်ထဲမယ်။အခုအလောက်ဆိုရင်မှတ်မိပြီနော်။မှတ်မိတော့ကိလေသာဝတ်ဘယ်နှပါးရှိ?သုံးပါး။အဲချုပ်ပြောတော့ဘာတွေတို့?ဝိသေသာ၊တဏှာ၊ဥပါဒံ။အဲ့ဒါလည်းတခါတည်းပြောမယ်ကျိုးနဲ့တွဲထားတယ်။မခွဲတဲ့တရားတွေလို့မှတ်လိုက်တော့တံပြုတ်တတရားတွေဆိုတော့တို့သူတော်ကောင်းနေကိလေသာဝတ်၃ပါးသည်ခွဲပြီးဖြစ်တာလားတွဲပြီးဖြစ်တာလားဖြစ်တာပါရာပြီနော်နောက်တော့ကံမဝူဆိုတာဘယ်နှပါးရှိအဲ့ဒါကျိုးနဲ့တွဲထားတယ်ဘသူနဲ့ဘသူတို့ကံမဝူကံမဝူနင်းနေနဲ့ကြံမြင်လက်မှတ်တာဟုတ်ကံမဝူဆိုတာကံနေကိုပြောတာကံမဝူဆိုတာကုသိုလ်ကံဘယ်ဝထဲထဲမလဲကံမဝထဲမှာပဲထဲတာထဲတာအဝိဇ္ဇာအစဖြာ၍ကိလေသာလက်အောက်ခံကုသိုလ်အာကုသိုလ်ဇံမရှိဘူးလားရှိပါရဲ့သူတို့နဲ့ရှင်တဲ့စေတနာတွေမရှိဘူးလားရှိပါရဲ့အဲ့တော့တို့ကတော့သုတ်တန်နီးနဲ့ပြောတော့တခြားလားကံလားကံပါအဘိဓမ္မာနီးနဲ့ပြောတော့စေတနာအဘိဓမ္မာနီးနဲ့ပြောတော့စေတနာသုတ်တန်နီးနဲ့ပြောတော့အရိကံကမှာအတိတ်ကံရဲ့နာမည်ကသိတာပါဘုဇုပန်တဲတဲ့ဖြစ်တဲ့ကံရဲ့နာမည်ကသိတာပါအရိကံနေဦးဒရောကောင်းတို့ဤဘယ်ဝထဲဦးထဲရတော့ဒါမဲ့သစ္စာမသိတဲ့ပုဂ္ဂိုလ်တယောက်ဒါနလုပ်ပြီးကုသိုလ်ကံနေမရဘူးလားသစ္စာမသိတာဘယ်သူတို့ဘာဝဖြစ်သွားလဲအဲ့ဒီယုံနံဖြစ်ပြသစ္စာမသိတော့အဝိဇ္ဇာမကိမ်းဘူးလားမကိမ်းပါနဲ့အဲ့ဒီပုဂ္ဂိုလ်မှာဘာဝုရှိနေတော့ကိလေသာဝုရှိပါနဲ့သို့တော်လည်းဖြစ်ပြမမြင်ဝိပဿနာမလုပ်တဲ့ပုဂ္ဂိုလ်တွေလည်းမလှူဘူးလားမလှူပါနဲ့ကုသိုလ်မရဘူးလားမရပါနဲ့က
ုသိုလ်ကံนี่မဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒီကံကဘာဝတ်တုံးကံဘာဝတ်ပါခုနကပြောခဲ့ပြီကံမှန်သမျှဘာဝတ်တုံးကံရဲ့အကျိုးပေးကဝိပါကဟုပြန်ပြောဦးမယ်ဝိပဿနာနယ်ကိုမရောက်ဘူးရောက်လာတာတော့ယုတ်တိဏ္ဏတွေကိုမနှဲမြင်အောင်သင်ရတာအပြင်မှာရိတ်သာသွားကောင်းမှန်မသိဘူးအလူတန်းတော့ဝါဒနာပါတယ်ရိတ်တာမရောက်တော့ယုတ်ဒီနံနေသူသိပါမလားမသိရင်ဝင်းနေဘာတရားကိန်းလဲအရိအဝိဇ္ဇာကဘာဝတ်တုံးဒါမဲ့ယုံနံတသက်လုံးမသိရင်တသက်လုံးအဝိဇ္ဇာတွေနဲ့အသက်ရှင်မနေဘူးလားသိပါတယ်ဒေသာတိယောသူဘာနဲ့ဘာတွေကိန်းနေလဲအဘိဝုနဲ့ပြောရင်ဘာဝတ်တုံးအဲ့ဒီပုဂ္ဂိုလ်မလှူဘူးလားလှူကုသိုလ်မရဘူးလားသူရတဲ့ကုသိုလ်ကံကဘာဝဖြစ်တော့အဝိဇ္ဇာကအိနေပါဘောအဝိဇ္ဇာအုပ်ချုပ်ပြီးအဲ့ဒီပုဂ္ဂိုလ်လှူလိုက်တဲ့ဓမ္မရေ6စီမောင်းတီးပြီးလှူတဲ့ကုသိုလ်ကြီးကဘာဝအကျိုးပေးမလားမလားလာမလားဘုရားကနိဗ္ဗာန်ရောက်မယ်ပြောလားခန္ဓာရမလားအဲ့ဒီအကျိုးပေးခန္ဓာကဘာဝတ်တော့ဒါပေမဲ့ဒီပုဂ္ဂိုလ်ဝိပဿနာနဲ့မရောက်သေးပဲနဲ့ဒါနတွေလှုပ်လိုက်တာဘာလဲသွားတော့ဘုလဲသွားပါတယ်ယုံနံမတိတာကအဝိဇ္ဇာဘာဝတ်လဲဣတိလေပါဘောသူပြုတဲ့ကုသိုလ်ကကမ္မဘောအဲ့ဒီကုသိုလ်ရဲ့အကျိုးပေးခန္ဓာကဝိပါဒါဘောဝတ်ပြတ်တဲ့ဒါနလားဝတ်လဲတဲ့ဒါနလားညာဥစည်းသွားရလားကိလေသာဥစည်းသွားရလားကိလေသာဥစည်းသွားပါကိလေသာသည်အဖြူတရားလားအမဲတရားလားအမဲတရားပါဘာဘလို့ငြိမ်ွာစဉ်းစားခြင်းပြေးလိုက်တာဘာဘလို့ငြိမ်ွာအဲ့ဒီပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ် ਨੇ သူမြန်ပြောသလိုလိုနဲ့အမှန်ဆရာသူမြန်ပြောတာမဟုတ်ဘူးဘာသူပြောတာအမှန်ဆရာကိုပြောတာဘာသူမြန်မပြောပါဘူးဟုတ်တယ်မလားဆရာလက်ဒီနေဦးမရောက်ခင်ဟာဆရာယုတ်ဒီနန်နေသိလားသိပါပါဆရာမအောင်ဘဝတွေမရှိဘူးလားသိပါပါယောဂီတို့လည်းသိပါပါတတန်တရားလုံးဆရာတို့သစ္စာသိခဲ့လားသိခဲ့ပါပါတို့တော်အလှူတန်းနေတတန်တရားလုံးဆရာတို့လူဘဝနတ်ဘဝရရင်လောက်ခဲ့မှာပဲလေအဲ့ဒီတတန်တရားလုံးမှာလောက်ခဲ့မိတဲ့ကုသိုလ်ကြောင့်အခုအရှင်ပြေတာလေးတွေအဲ့ခဏကြမ်းပါတာလေးတွေချမ်းသာတာလေးတွေဟာအတိတ်ကံကဆရာတို့ကိုထောက်ပံ့ထားတာလေအော်မအဲ့ဒီအတိတ်တော့သစ္စာသိခဲ့လားသိခဲ့ပါမသိတာကဘာဝိလေပါဘောဟောပြီအဲ့ဒီတုန်းကပြုခဲ့တဲ့ကုသိုလ်တွေကကမ္မဘောသူကြောင့်ရတဲ့အခုလက်ရှိမသားတဲ့ဥနာတိဒုက္ခသစ္စာမဝဝဝစီကိုအရင်မရောက်တော့ဥနာတိမသားတဲ့သိချင်းဆိုသင်ညာကုန်သွားမယ်ဒီခန္ဓာကြီးကမတလို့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 သူကရှေ့ရနေပြီးတော့ဆိုင်းပုတ်တွေဆွဲပြီးမှဖြစ်မှာနှုံညံသူတို့လူချမ်းသာလို့ယူရင်ယူနေအောင်မှာသစ္စာနဲ့ပြောပါသစ္စာဒုက္ခသစ္စာလက်ရှိကန္တာလက်ရှိကန္တာဝတ်နဲ့ပြောတော့ဘာဝဝိပါဒါဘာဝဒါမဲ့တို့တတန်တရားလုံးကတို့ကဝတ်ပြတ်တဲ့ဒါနလုပ်ခဲ့တာလားဝတ်လေတဲ့ဒါနလုပ်ဝတ်လေတဲ့ဒါနလုပ်ခဲ့ပါဟဲ့တို့တတန်တရားလုံးကတို့ကလက်ဆက်တတ်တော့ကိုယ့်ကိုယ်ကိုလှူတတ်ခဲ့တယ်ထင်တာအိုးဒီခန္ဓာဒုက္ခသစ္စာနဲ့လှူလိုက်တာနောက်ခန္ဓာထပ်ရတော့ဘာသစ္စာအလူရင်းခန္ဓာဘာသစ္စာဒီလူရဲ့အကျိုးပေးနောက်ခန္ဓာရဘာသစ္စာဒုက္ခသစ္စာပဲထားပါတော့ဒုက္ခပြတ်သွားတာလားဆက်သွားတာအလှမတက်တော့ဒုက္ခထတဲ့ပွဲလို့သာရဲရဲဆက်ဆက်ပြောလိုက်အလှမတက်ဒါနနဲ့ဆိုင်တာလားမတက်တဲ့ဝိဇ္ဇာနဲ့ဆိုင်တာလားတော်တော်ရေးကြည့်ဟုတ်ပြီဒီခန္ဓာဝတ်နဲ့ပြောတော့ဘာဝတ်တော့နောင်ခန္ဓာဝတ်ပြတ်သွားတာလားဝတ်ဆက်သွားတာလားဟာခန္ဓာထရဝတ်လေပြီပေါ့ဒုက္ခတွေထပ်ကုန်ပြီဗောမตาရဲတွေထပ်ရပြီဗောအိုးတွေထပ်ပြီအနာတွေထပ်ပြီဒုက္ခဖြစ်ကြောရှိပြီတို့ကအိုးတတ်တဲ့တရားရတာပါလေနဲ့အိုးထပ်ရှာတဲ့နာရတတ်တဲ့တရားရတာပါလေနာရတတ်ပါတည်တတ်တဲ့တရားရတာပါလေတည်တတ်ပါဒုက္ခရပြီဒုက္ခရပါအဲ့ဒါသူတော်ကောင်းတို့မြတ်တယ်ပြောမလားရှုံးတယ်ပြောဟောဒါမြင်အလှမတတ်ရှုံးထတ်တင်တဲ့ပွဲလို့နောက်တစ်မျိုးသုံးလိုက်ရအောင်အစားတမျိုးကတော့အလှမတတ်ဒုက္ခထတ်တဲ့ဘွယ်အလှမတတ်ဒုက္ခထတ်တဲ့ဘွယ်ကဲဒီဒုက္ခနဲ့နောက်ဒုက္ခရတော့မြတ်တာလားရှုံးတာလားရှုံးပါ
ဒီမသားကလှူလိုက်တာအသေးလွတ်သွားရင်တော့မြတ်တာပေါ့ဒီမသားနဲ့လှူတာနောက်မသားတွေထက်ကထက်ကရရင်မြတ်တာလားရှုံးတာလားရှုံးပါဘူးဒါမှအလှမတက်ရှုံးဖတ်တင်နဲ့ဘွဲလို့နှစ်ခုထည့်လိုက်အောင်ဒုက္ခလည်းထက်တာပဲအရှုံးကလည်းဖတ်တင်တာပဲလို့ရရက်ဆက်ဆက်ပြောခြင်းနဲ့မနာနဲ့နာလဲပြောပြီပြီဒီဆရာဒါမျိုးသိပ်ပြောခြင်းတာဘာကြောကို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 မာတာကိုမသိဘူးတို့ကသိအောင်ပြောကြမှာဖြစ်မယ်ဇာတို့လေးဒီလိုပဲလို့နေရတယ်အဲ့ဒီလိုမှမထင်မတွေးရင်သူတော်ကောင်းတို့ဤဝင်းတဲ့တရားရောက်ဖို့မလွယ်ဘူးအမှန်မြင်ဖို့မလွယ်ဘူးအဲ့တော့အခုသူတော်ကောင်းတို့ရှာဝတ်သုံးဝအပြည့်ဝမတင်သေးဘူးပထမဝတ်တဝမှာတင်မယ်ရှာနေနေလေးဟပ်ပေးလိုက်တော့တို့ဘဝတွေကိုတို့ဓမ္မနဲ့တို့ကမတိုင်းတာတတ်တော့တို့ကူတို့တော့အဟုတ်ကြီးထင်နေတာပဲမထင်ဘူးလားထင်ပါတယ်ပြောလိုက်ရတာသူတို့အားနာလို့ကိုပဲလှဲ့မပြောအောင်ဒုက္ခဒုဒုက္ခဒုနဲ့ပြောနေရသိလားပြောချင်တာပြောလို့သာမပြောတာလက်ညိုးကတော့ထိုးထားတာနော်လက်ညိုးကတော့ထိုးမထားဘူးလားထိုးထားတယ်သူတို့ကောင်းတို့ရဲ့ဆရာတို့တူတူရအဖြစ်ဆိုးတော့ဘူးကွယ်အဖြစ်ဆိုးတော့ဆရာဒီလိုဘွားဘွားကြီးပေါ်ဟောပေးမှာဒီစာအုပ်လိုက်တော့ပဲသူတို့ကောင်းတို့ကိလေသာဝ3ပါးပြောတတ်မှာကာမဝ2ပါးပြောတတ်မှာဝိပါကဝ10ပါးပြောတတ်မှာမှတ်သွားအဲ့ဒါဒုတိယရန်ကလေးလေးရတာပဲလေကွယ်တို့တို့တန်တရားနဲ့ဒုက္ခန္တဒုဟတ္တမဒုတန်ဝီကဒုဝိပဿနာဉာဏ်ကဒုရမဖြစ်မှာဗောယောဂီတွေကိုသူတော်ကောင်းတို့ရေအမတ်တင်ညာနဲ့ကဆရာတင်ညာမဟုတ်ဘူးလေတို့တော့တင်ညာမပါလို့လေမရလို့သူတော်ကောင်းတို့ပညာနယ်ကိုရောက်မှာဖြစ်မှာဘာနယ်ကိုရောက်ရမှာပညာနယ်ကိုရောက်မှာအေးဒါကြောင့်အခုသူတော်ကောင်းတို့ပြန်ပြီးဝတ်သုံးကပြန်တွေ့ကြည့်ရအောင်ကဲကိလေသာဝ3ပါးဆိုတာဘယ်သူတွေတို့ကိလေသာကမဝကဘယ်နှစ်ပါဘသူနဲ့ဘသူတို့ဒါမင်းဒီလိုပြောခဲ့တော့မယ်ကိလေသာဝ3ပါးဖြစ်တဲ့တရား3ပါးလုံးသည်ဒီတရားအမျိုးအစားဒီမှာကိလေသာဆိုတဲ့တရားအမျိုးအစားလည်းရှိရတရားတော့တရားပဲကုသိုလ်တရားလည်းရှိရအာကုသိုလ်တရားလည်းရှိရဘုကသင်ခဲ့ပြီပြီလေကုသိုလ်လည်းမဟုတ်အာကုသိုလ်လည်းမဟုတ်တရားလည်းရှိရဟောရုပ်ဆိုတဲ့တရားလည်းရှိရနံဆိုတဲ့တရားလည်းရှိပါတယ်အဲ့ဒီတည်းမှာမယုတ်ဆိုတာကကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်တရားတမျိုးတည်းဟုတ်ပြီနော်ယုတ်ဆိုတာကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ကုသိုလ်ဆိုရင်တော့သူ့ကိုများများရအောင်လုပ်ရမယ်အကုသိုလ်ဆိုရင်တော့ပယ်ရမယ်အခုယုတ်ကကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ညာများရအောင်လုပ်เสียရလဲမဟုတ်ပယ်ရမယ်တရားလည်းမဟုတ်နောက်မှသစ္စာတဲ့အထက်ဖြစ်ဒုက္ခပိုင်ကြပြရမယ်တရားတွေကိုထည့်ရမှာနော်ဟုတ်ပြီဒီဘက်မှာနံတရားကြတော့ဆရာ3မျိုးပြောခဲ့တယ်နံမှာကုသိုလ်တရားလည်းရှိတယ်အကုသိုလ်တရားလည်းရှိတယ်အပြတ်ဆုံးတော့အဲအဲအကုသိုလ်တရားလည်းရှိတယ်ဒီပိဋကတ်မှာရောက်ရက်ကခတ်သွားတရားတဘောကကြလို့ကိုယောဂီတွေကိုတော်တော်သိပြီဆိုပြီးသူတို့မပြီးခင်ကြိုပြီးခေါင်းကညိမ့်နေကိုယ်ဆရာကခေါင်းကညိမ့်ပြီးထောက်ခံချင်းမြောက်ခံမှာသူတို့အပိဋကတ်ကြတော့ဘာဖြစ်သွားပြန်ပြောအောင်နန္တရားမှာ3မျိုးရှိတယ်ကုသိုလ်တရားအာကုသိုလ်တရားကုသိုလ်လည်းမဟုတ်အာကုသိုလ်လည်းမဟုတ်တရားရပြီနော်အဲ့ဒီ3မျိုးရှိတယ်လို့အခုပြန်ပြောမယ်အဲ့ဒီနန္တရားထဲမှာနန္တရားမှာကိလေသာဆိုတဲ့တရားလည်းရှိတယ်အဲ့ဒီကိလေသာဆိုတဲ့တရားဟာတော့ယုတ်တရားမဟုတ်ဘူးရှရုတရားတွေမှာဆရာရေးကြည့်တာကိုရွေးထုတ်ပြန်ရင်လေဒီအင်္ဂါ12ပါးလုံးမှာပေါ့ကိလေသာဆိုရတရားတစားထွက်သွားတယ်ကံအမျိုးအစားတရားကတစားထွက်သွားယောဂီတို့ကံကိုခဏခဏပြောမှုနေတာပဲဗုဒ္ဓဘာသာဝင်ကံကောင်းလို့ပေါ့ဟဲ့ငါပင်တို့ပြောမလို့တေတော့မလို့ငါကံကောင်းလို့မလေဘယ်သူကံကောင်းလို့ဟဲ့တို့ကံကတော့လေဩကံဆိုးလိုက်တာလွန်ရောဒီကံကနေတိုင်းသုံးနေတာပဲလေဟုတ်တယ်မလားကံဆိုတာယုတ်တရားလားနံတရားလားဟောပြီဒါအဲ့လိုပြောမယ်ဒီအင်္ဂါ12ပါးထဲမှာကိလေသာဆိုတဲ့အမျိုးအစားတရားလဲပါတယ်ကံဆိုတဲ့အမျိုးအစားတရားလဲပါတယ်နောက်တစ်မျိုးကအကျိုးတရားကိုဆရာတို့ဝိဘက်လို့ခေါ်တယ်ပြောကြည့်သားမဝိဘက်ဒါကကိလေသာဒါကအဲဒါကပြန်ပြောအောင်3ပေါက်တော့ကိလေသာကံဝိ
ပြန်ပြောကြည့်အောင်ဤေသာကံဝိဘတ်ပြန်ပြောကြည့်အောင်ဤေသာကံဝိဘတ်တရားဘယ်နှမျိုးကွယ်၃မျိုးပါတရားတော့တရားကိလေသာဆိုတဲ့တရားကံဆိုတဲ့ဝိဘတ်ဆိုတဲ့တရားရပါပြီနော်ကိလေသာဆိုတာစိတ်ကိုနောက်ကျူစေတတ်တဲ့တရားတွေရှိတယ်။အဲ့ဒီတရားမျိုးစားကိုကိလေသာဒါကတော့နောက်တအကျိုးပေးကိုလာတဲ့ဆေးစော်တိုက်တွန်းတတ်တဲ့နောက်အကျိုးပေးကိုလာမယ်။အဲ့ဒါတွေကတော့ကံဆိုတဲ့တရားပြုလုံးမှုအားထုတ်မှုကြောင့်ပေါ်ပေါက်လာတဲ့တရားတွေ။အဲ့ဒါတော့တရားကိုကောက်ရင်တော့စေတနာပေါ့။အဲ့တော့ကိလေသာဆိုတဲ့တရားကံဆိုတဲ့တရားဒါဟုတ်တယ်ဒါကတို့ဗမာလူဆိုရင်တော့အကျိုးပေးတရားဗမာလူဆိုရင်တော့အကျိုးပေးတရားပါဠိလူတော့ဝိဘက်အဲ့တော့အတန်အတွက်ကျတော့ဝိဘက်ပေါ့ရေးတာကတော့ဝါရီလုံးကြီးတင်ဝိပါးသောရေးချကာကြီးတက်လိုက်ဘယ်ရောက်ပါဒီမှာဒီနေ့အသက်ကလေးတစ်ခုထည့်လိုက်အသက်ထဲလဝါရီလုံးကြီးတင်ဝိပါးသောရေးချကာကြီးတက်တက်ကာကြီးတက်လိုက်ဝိဘက်ပြောကြည့်နော်ဝိဘက်ဘယ်လိုပဲပြောပြောနေတာမလေးရှေ့ကဝိဘက်တကောက်ခွဲ့အခုဝိအဲရှေ့ကဝိဘက်ခုနှစ်ရက်မခုနှစ်ရက်ခုနှစ်ရက်ရှေ့ကခုနှစ်ရက်ခံနေတဲ့မရှေ့ကဝိဘက်ခုနှစ်ရက်အခုဝိဘက်အခုမှချက်ချင်းတကောက်ခွဲ့တဲ့တိတ်ညံနေဆိုပဲသူကအကျိုးပေးတာဝတ်လေတာမြန်လဲလို့ပြောကြင်တာအဲ့လို့ဆိုတော့တရား၃မျိုးတရားဘာ၄မျိုး၃မျိုးပါကိလေသာကံဝိဘက်ဒီပြဿနာမှာအင်္ဂါဆမ12ပါးမှာတရားဘယ်နှမျိုးထွက်သွား3မျိုးထွက်ပါပါဒါမဲ့တရား3မျိုးရှိတယ်လို့ပြန်မှတ်ထားပေးသို့တော့ဝုတ်ဖွဲ့ရင်ကိလေသာတရားကိုကိလေသာဟုဒီကံတွေကကံတော့လွယ်အောင်အဲ့လိုမှတ်ပေးနော်ဒီအကျိုးပေးဝိဘက်တရားတွေကဝိဘာကဟုကိလေသာတရားကကိလေသာဟုကံတွေကကံတော့ကံရဲ့အကျိုးပေးတွေကဩဒါတဲ့ဝုတ်ဖွဲ့သွားတတ်ပြီတို့ကိလေသာတွေကကိလေသာဝသူကြောင့်ဖြစ်တဲ့ကံတွေကကံမဝကံကြောင့်ဖြစ်တဲ့အကျိုးပေးတွေကကံမဝအဲ့ဒါဘာလဲတဲ့ပြောလေဒါပြီနော်ဒါရင်အခုတော်တော်ရှင်းအောင်နောက်နဲ့ပြန်ထပ်ပြောအောင်ကိလေသာဝဘယ်နှပါတော့ဘယ်သူတွေလဲကိလေသာကံမဝဘယ်နှပါလဲဘယ်သူနဲ့ဘယ်သူတို့ဟုတ်ပြီခပြေးပြေးလေးပေါ့လူကြီးတွေပါလို့ဝိပါကဝုကဘယ်နှပါရှင်းပါဒီမှာ၅ပါးရှိတော့ကပြောကြည့်စမ်းဘာတွေတော့ဝေဉ္ဇဉ်ဝိပါကအားလုံးဘယ်နှပါ၈ပါးခဲဒီနေ့ဝတ်တွေပြောအောင်ကိလေသာဝု၃ပါးရှင်းရအောင်ကိလေသာဝု၃ပါးပြန်ပြောပါဦးဝိဇ္ဇာဘာဝတ္တုကိလေသာဝတ္တုကြဝိဇ္ဇာယောဂီတွေတန်တန်မှာဖြစ်ကြည့်ရအောင်ရုပ်ပေါ်လို့ပေါ်မှမသိတာဘယ်သူလို့ဝိဇ္ဇာအဲ့ဒါဘာဝတ္တုဖြစ်မလဲကိလေသာဝတ္တုယောဂီတန်တန်မှာစိတ်ပေါ်ပြီးစိတ်ပေါ်ပြီးကိုယ်စိတ်ပေါ်လို့ပေါ်မှမသိဘူးဘယ်သူလို့ဝိဇ္ဇာအဲ့ဒါဘာဝတ္တုလဲကိလေသာဝတ္တုမနေ့ကဗာနဲ့စာတုံးလာပြီးဒီဆရာမနေ့ကမရှိမှဆိုလို့ရိုးလှူရှင်ရလဲပိုင်နေကွာကျဲသားချက်ကျွေးလိုက်ဝက်သားချက်ကျွေးလိုက်ဒါမျိုးဆိုလို့တော့ကွာဒီလိုစခန်းဘွဲမျိုးဝင်ရတော့တနစ်ဝင်ရတော့ဘာဖြစ်လဲကွာပိုင်လိုက်တာမပိုင်ဘူးလားပိုင်နေကွာသိလားနောက်နှစ်အတွက်ဆရာနေပါဒီတတ်စီရရှိရင်အေးအဲ့ဆိုတော့လေဦးမတကတလေကြတော့လေဆရာတွေးမိပါတယ်ဟိုဆရာတို့အူလေးတွေဖြီးပြောဘူးသလိုပေါ့သူတို့ခန့်ငင်ငယ်ရအဲမုံဝင်းငါးဆိုင်သွားပြီးမုံဝင်းငါးသွားဆိုတော့မုံဝင်းကြီးလေးကချက်တုံပြူအနှံလေးနဲ့မှုပြီးပြောထဲသမောင်းမြမုံကြီးထဲသမောင်းမြမုံကြီးပေါ့ကိုတို့ဟိုဘက်ဘိုးဘွားတွေလက်ထက်လောက်ပေါ့ကွဆိုတော့ကကြတော့အခုလိုလဲစနစ်တကျခင်မိတဲ့ချက်ပြုတ်နီးနေမဟုတ်ဘူးပေါ့အဲ့လိုဆိုတော့ချက်တုံပြူအနှံလေးကလည်းမှုပြီးပြီးဆိုတော့ကောင်းဗျာကောင်းလဲတကွဲကောင်းလဲဗျာခမရတို့ရအကောင်းအေးနင်းတို့ကကောင်းနေငါတော့အံကိုကျင်းလို့ဒီသူတို့ဘာမှမသိဘူး။ဇောင်းကဘာပြောတာလဲ။လူတွေရှိသေးတယ်လို့ပြောတယ်။အဲစားတဲ့လူလဲတော်တော်ကုန်းသွားရော
ဘာဖြစ်တာလဲအေးချစ်ဒီရဲ့မပြောပါနဲ့လို့ပြောတယ်မနေ့ကတော့ငါတကတဲ့ဒီကျက်သွုံပြူဆိုတာငရုတ်ချက်ပွေးနဲ့ထောင်းရတာမို့လားတခါနဲ့ငရုတ်ချက်ပွေးနဲ့ငရုတ်ဆောင်ကပျောက်နေတော့အေးဟိုကလာစားမဲ့လူတွေကလာပြီးဆိုတော့ကြပြားကြပြားကျက်သွုံပြူဝါတာအဝဲအဝါပြီးထဲထားတာအဲ့တော့စားတဲ့လူကတော့ကောင်းတာပေါ့ဒုက္ခများဘာကြိမ်အခုလဲကွယ်တို့ကတော့ဆရာပေးမယ်ဘာညာပြောအောက်ကဥသက်သေးကြီးတို့အုပ်စုကတော့ရော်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 ဖြစ်နေရတာပဲတို့ကဒီကဆင်းကနေကြရင်တို့မအောင်ပါလေဒီကြတဲ့လေလောက်အောင်မဲ့တို့မှဒီဆောင်ပုတ်ကိုလဲတို့ကကိုကိုညီညီတို့ကတို့တွေပဲတွေတို့ကကြားသေးခြင်းနေတာတို့မဟုတ်ပြေးရဒီလောဟူဟာလောဟာဒီကလောဟာဘာညာဆိုတော့အဲ့တော့သွားသတိရတာပေါ့အေးနေတို့ကစားကောင်းနေငါတော့အန်ကိုအော်သူတို့ပြန်မနာကြည့်သွားတွေ့ပီတိလည်းဖြစ်ပါတယ်လို့ဇာတို့တွေဟုတ်ကုံလည်းယူတယ်နော်အဲသူမြေကတရားရဖို့အတွက်ကိုဘဝကိုသာသနာမှာကျွံခံတာပဲလေသာသနာမှာကျွံခံတာဆိုတော့ပီတိဖြစ်เสียပဲသိလားနော်ငါတို့အခုတို့တို့ကောင်းနေကအခုဆိုရင်တော့ဇာတို့ဝိဇ္ဇာလေးပြောကြည့်အောင်ဝိဇ္ဇာဘာဝတ်ပါလိကွယ်ဣတိဘာဝတ်ပါအေးပြောပြောပြောဝိဇ္ဇာဘာဝတ်တို့ဣတိဘာဝတ်ပါရုပ်ကိုယုံမှန်းမသိတာဝိဇ္ဇာစိတ်ကိုစိတ်မှန်းမသိတာဝိဇ္ဇာဖြစ်ပြက်မသိတာဝိဇ္ဇာဟုတ်ပြီဒါဆိုပြောအောင်မနေ့ကကြက်သားခင်းစမယ်လို့တော့ကြက်သားခတ်ကျင်တဲ့စိတ်ကလေးမပေါ်ဘူးလားပေါ်ပါတယ်အဲခတ်ကျင်တဲ့စိတ်ကလေးကိုမသိဘူးဆိုရင်ယင်နဲ့ဗာကိန်းသွားတော့ပါပါပါပြန်ပြောမယ်ကြက်သားခတ်ကျင်တဲ့စိတ်ကလေးမရှုတတ်ပါဘူးတဲ့ကြက်သားခတ်ကျင်တဲ့စိတ်ကလေးကပေါ်ကိုပေါ်တယ်အဲ့ဒီခတ်ကျင်တဲ့စိတ်ကလေးကိုမသိရင်ဗာကိန်းသွားတော့ပါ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 ဟုတ်ပြီအဲ့ဒီဝိဇ္ဇာဝတ်ဖွဲ့လိုက်စမ်းမမခတ်ဘူးလားဆိုတော့ခတ်ပါတယ်ခတ်လိုက်တော့ကံမြောက်မသွားဘူးလားခတ်ပါတယ်အဲ့ဒီကံကတခြားလားသင်္ခါရလားသင်္ခါရပါဩပြန်ပြောမယ်ပြန်ပြောမယ်မဖြစ်ဘူးမနေ့ကတော့ကြက်သားရင်ဟိုမခတ်ဘူးလားခတ်ပါတယ်ခတ်ကျင်တဲ့စိတ်ကိုသိပြီးခတ်တာလားမသိပဲခတ်တာလားသိတယ်လူလည်းပါမယ်မသိတဲ့လူလည်းပါမယ်ဒါမှမဟုတ်အလုံးတန်းလူတန်းကြီးလိုက်မသိဘူးထားလိုက်တော့ရှင်းသွားရောเนาะအားလုံးမသိဘူးထားလိုက်ခတ်ကျင်တဲ့စိတ်ကိုသိပြီးခံမှာဟုတ်တယ်မလားအဲ့တော့ခတ်ကျင်တဲ့စိတ်မသိပဲခတ်လိုက်တော့ကြီးဟင်းခတ်တဲ့အထဲမှာဘေးလူကကြည့်လိုက်တော့ကျက်သားဟင်းခတ်သည်ဘေးလူကကြည့်တော့ကျက်သားဟင်းခတ်သည်တရားရှာထုတ်လိုက်အောင်ကျက်သားဟင်းခတ်တဲ့အထဲမှာကျက်သားဟင်းခတ်တဲ့အထဲမှာတရားရှာလိုက်အောင်ကျက်တိုင်းခတ်ချင်တဲ့စိတ်ကိုမတိပဲခတ်တော့ကံမျက်လုံးကြီးပြူးပြူးနဲ့ကြည့်ရင်တော့လက်နဲ့ခတ်နေတာပေါ့ဒါတော့လူတိုင်းတွေ့တာပေါ့ဒါကသရဝအမြင်ပုဂ္ဂိုလ်အမြင်ကြီးနဲ့ခြေရီလက်တွေဆိုတဲ့အမြင်ကြီးနဲ့ခတ်တာကိုကြည့်တာတော့လူတိုင်းအဲ့ဒီကျက်တိုင်းခတ်တဲ့ထက်မှာတရားရွေးထုတ်ရမှာတရားရွေးထုတ်တာအဲ့ဒီရှစ်သွယ်လုံးနဲ့ရွေးတက်လေးခေါင်းလာလေးသာလို့ဒီကျန်တိုင်းခတ်တဲ့ထဲမှာကိုယ်တန်တန်ဘယ်တရားတွေကိန်းနေဆိုတော့ဒါဟုဒီလိုသိပြီးသွားတော့ဒါဝိပိစ္ဆဝါရာကျန်တိုင်းခတ်တဲ့ထဲမှာပရိစ္ဆသမုပ္ပါနဲ့ကြည့်ရင်ဘယ်တရားတွေကိန်းသွားသလဲမူလနှစ်ပြနဲ့ကြည့်ရင်ဘယ်မူလတွေကိန်းသွားလဲသစ္စာနှစ်ခုနဲ့ကြည့်ရင်ကျန်တိုင်းခတ်တော့ဘယ်သစ္စာတွေကိန်းသွားသလဲကာလနဲ့ဆိုရင်ဘာတွေဖြစ်သွားသလဲအဆက်နဲ့ဆိုရင်ဘာတွေဆက်သွားသလဲအချင်းရံနဲ့ဆိုရင်ဘယ်ချင်းရတွေဖြစ်သွားသလဲဓမ္မစကြာနဲ့ဆိုရင်ဘယ်တရားတွေပေါ်သွားသလဲပဋ္ဌာန်းနဲ့ဆိုရင်ဒီကျက်တိုင်းတစ်ခတ်မှာပဲဘယ်ပဋ္ဌာန်းတွေပေါ်သွားသလဲဘယ်အာယတနာတွေလေဒီလူရှာရုတွေတရားကိုကျက်တိုင်းခတ်တဲ့အထေတန်တန်ကြီးထဲမှာဓာတ်တဘောတရားတွေကိုထူးထူးတွင်တွင်ဖောက်ခွဲသိမြင်ဖို့အတွက်တရားသမားလို့ကိုယ့်ကိုယ်ကိုနာမည်တက်ชีเล่ตมะหลุนำแมครับๆอะโยอมีเนราเนอมีเมียราเนด่าร่อกว่าแมโดยโดยเสียอัสตะคู่รอไปไล่มาเพิ่มแมดีลูอัสตะคู่ไม่ปีดีตะเหมะตะยาหม่านตะเหมะดีถ่ายบีมาต่วยอะเดจีเบตรอยี้จีดีญานเนยปาบีดาอติฎักขันนี่ก็แลปาลาโลยောက်ละအတိတ်ကြောင့်မကောင်းရင်ဒီနေရာရောက်เสียတရားမှမရှိဘူးတော်ကောင်းလို့အရာခသိမ့်မှာလောကမှာအကြောင်းကင်းတဲ့မရှိဘူးလို့ပြောပြပြီအကြောင်းမကင်းတဲ့အခါကျအတိတ်ကြောင့်ကောင်းလို့ပြစ္ဆုတ်ပံဒီနေရာကိုရောက်ဒီနေရာရောက်တဲ့အခါကျတော့ကံကောင်းပေါ်မှာညံဆင့်ပြီးတော့အတိတ်တဝန်ကြည့်ပြီးပြိရူပဒေတာဝါသောစားဆိုတဲ့အရာကောင်းတဲ့လဲကျုံ
တပ်ပုရိသူပါနေတရားဖြစ်တဲ့ဆရာသမားကောင်းနဲ့လည်းကျုံပြီတို့တော်ဟောနေမှာအေးမိမိတို့တို့ကြီးဂျုံသိမ့်ဂျုံတိုက်တဲ့ထားကြပါတို့ကအကျယ်ရွက်မပြောတော့ဂျုံသိမ့်ဂျုံတိုက်တဲ့အကောင်းတရားတွေဂျုံနေဆိုတာအတိတ်အကြောင်းကောင်းလို့ပေါ့ဟုတ်တယ်မလားအတိတ်အကြောင်းကောင်းလို့ရောက်လာရောက်လာတဲ့ဆိုတော့ဆရာတို့ကညာစတွေထုတ်ပေးမှဖြစ်မှာပေါ့အဲဒါကြောင့်မို့ဒုယောဂီတွေကငိမ့်ငိမ့်လေးထိုင်နေခိုင်းတာတော့ရှာအဲ့ဒီလောက်နဲ့တော့မတင်းတိမ်မယောင်ရဲဘူးလို့ပြောတာဟာတတော်ကောင်းတို့တွေကိုညံကူပေးဖို့ဆရာသမားဖြစ်လာတာဖြစ်တဲ့အတွက်ညံစာတွေထုတ်ပေးနိုင်ကမှတော်ကကြမှာပေါ့ဒါမြဲအခုဆရာတို့ရှာကြည့်ရအောင်ရတဲ့ရွာတွေကအမြင်နဲ့ဆိုရင်တော့ဘာခတ်တာလဲလက်နဲ့မခတ်ဘူးလားမခတ်ပါဘူးဇွန်းနဲ့မခတ်ဘူးလားမခတ်ပါဘူးအဲ့ဒါတော့လူတိုင်းမမြင်ရဘူးလားမမြင်ပါဘူးအဲ့ဒီကျက်တိုင်းခတ်တဲ့ထဲကိုတရားထည့်ရအောင်ပါတယ်မလဲမရပါဘူးရတယ်လိုက်တော့ချက်တိုင်းခတ်တယ်ဆိုတာပုဂ္ဂိုလ်တ attva ခတ်တာလားယုံနေနံလားယုံနေနံပါလာပြီတရားကစပြီဟိုလက်ကြီးကိုမြင်တာကပညာလက်ကြီးကိုမြင်တာကပညာအရင်ကယုံနာနေကိုအကြောင်းကျိုးတွေဆွဲထုတ်မှာကပရမတ်ဒါမင်းအခုသုတ်တော်ကောင်သင်ပြီးသားလက်နဲ့ခတ်တာကတော့အထေတန်တန်ကြီးနဲ့ခတ်နေတာလူခတ်တယ်အမျိုးသားအမျိုးသမီးချီလက်အဲ့ဒါလူတိုင်းသိတယ်မသိဘူးလားမသိပါဘူးဒီတော့တရားထည့်ရအောင်အစအခြေခံလေးပြုလိုက်ရအောင်ခတ်ချင်တဲ့စိတ်ရောက်ခတ်ချင်ရောက်ပါအဲဒါလေးကိုညုံနဲ့ခွဲတော့ဒုသူရောဟောင်းနဲ့သိပြီးသားခတ်ချင်တဲ့စိတ်ကလေးကနံဒီစိတ်ခိုင်းလို့ခတ်တကားတာကယုံနောက်ထပ်ပေါက်ခွဲစိတ်တသဝါယောတိရောက်သွားအောင်ဟုတ်ပြီအကြံမြင့်ကူးထွက်လိုက်ရအောင်ခတ်ချင်တဲ့စိတ်ကလေးမပေါ်ဘူးလားမပေါ်ပါဘူးဒီစိတ်ကြောင့်ခတ်တဲ့ယုံမပေါ်ဘူးလားမပေါ်ပါဘူးခတ်ချင်တာကနံခတ်ကျင်တာကနံခတ်တာကယောရှစ်ဆက်စုအောင်ငါမဟုတ်ဘုဟုဘုဟုခတ်တာနံရဲ့ယောကိုးကျင်တာကနံကိုးတာကယောဆန်းကျင်တာကနံဆန်းတာကယောဝါကျင်တဲ့စိတ်ကနံဝါတာကယောဟာကျင်တဲ့စိတ်ကနံဟာတာကယောရှာလေးကဒီတူသွားနှစ်ခုကြတဲ့ကိုထည့်ပေးလိုက်ရမလို့သိပြီးရှာလေးနဲ့ထည့်ပေးခြင်းနဲ့ဆိုအော်တိုမက်တစ်သူ့ဘာသူစက်ရုပ်ထည့်နေတာမဟုတ်ဘူးနော်စိတ်ဒီနန်ဒီယုတ်ဒီဖြစ်နေပါသည်အဲ့တော့ဒီရှာလေးကိုဒီသွားနှစ်ခုကြတဲ့ကိုထည့်ပေးခြင်းဒါကနန်ထည့်ပေးလိုက်တာသဘောလေးကယုတ်ဟောပြီးမြူချခြင်းနဲ့စိတ်ကလေးကနန်မြူလိုက်တာကယုတ်တကယ်လို့သိထင်ရှာတယ်မြဲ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 မြူချလိုက်တော့တဲ့နောက်မှတက်တော့ရိုက်ရအောင်မဲ့ဟိုမှာသူများနဲ့ကလေးပြီးကုန်တော့မဲ့နင့်သူများဆောင်ရင်အားနာစရာကြီးဒီတွေ့လုံးနေပေါ်တယ်မပေါ်ဘူးလားပေါ်တယ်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 တခါတလေတက်တော့ရိုက်စားရလေတိတ်ရေးကြီးလေတခါတလေကိုချင်းချင်းမပြောပါဘူးမြန်မာစားထားလေးတဲ့ဟိုမှာဆရာလည်းခေါ်လိုက်ရင်ချိန်နေရလေပိုးပိုးကြီးပဲနေတာပဲတဲ့နင့်ဟိုမှာကအချိန်ကတိတ်မကြံဘူးတဲ့ရေရချိုးမှဘာကလုံးမှဆိုတာလေမလာဘူးလားမလာတဲ့ဆရာတော်ပါပြအောင်ပါသေးတယ်သူဟုတ်ပြီအဲ့ဒါတခြားလားနံတရားတွေလားနံတရားတွေပါဟုတ်ပြီတခြားလားစိတ်တွေလားစိတ်ပါတခြားလားပေါ်တိုင်းသိရမှာလားတခြားလားမပေါ်တဲ့တရားလားပေါ်တဲ့တရားလားတခြားလားဒါမျိုးကတော့ကျက်သားပြန်ခတ်ခါကျင်နာငါလားသူလားစိတ်လားစိတ်ပါအဲ့ဒီစိတ်ကယုတ်တရားလားနံတရားနံတရားဒါမျိုးခါကျင်တဲ့စိတ်နဲ့ခါကျင်တဲ့စိတ်ပါဩအထည်ကြီးမဟုတ်ဘူးလက်မဟုတ်ဘူးယုံနဲ့အဲ့ဒီယုံနာမှာစိတ်ဆိုတဲ့နာမ်ကအခိုင်းနှမယုတ်ကယုတ်ကစက်သားကိုခတ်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 လိုက်ခတ်လိုက်ခတ်တာတော့ဇုံးနဲ့ခတ်လိုက်အည်လေးပါနဲ့နဲ့ထဲခတ်လိုက်အဲ့ဒီအဖက်သုံးဘက်မှာဟိုဘက်ရဲ့အဖက်ကိုခတ်လိုက်ဒါကိုခတ်လိုက်ကြိုးပြီးဒီစိတ်ကနေအဲ့လိုဝီပန်ပိုင်းချပြီးမတင်နေဘူးလားမတင်နေပါဘူးမခိုင်းနေဘူးလားခိုင်းနေပါဘူးမတိုက်တွန်းနေဘူးလားတိုက်တွန်းနေပါဟုတ်ပြီအဲ့ဒီတိုက်တွန်းတာတခြားလားစိတ်လားစိတ်ပါအဲ့ဒီစိတ်ကြောင့်ခတ်တဲ့ယုံမပေါ်ဘူးလားမပေါ်ပါဘူးဒါမင်းပုဂ္ဂိုလ်တ attva လားယုံနဲ့နံလားယုံနဲ့နံပါအဲ့ဒီမှမအကြောင်းကျိုးထက်ခွဲယုံနံကွဲသွားပြီနော်မပေါ်ပါဘူးယုံနံကွဲသွားပြီအကြောင်းကျိုးထက်ထဲလဲရအောင်ဒီခတ်တဲ့တစ်ချက်ထဲမှာခတ်ခြင်းနဲ့စိတ်ကခိုင်းနေတာဆိုတော့အကြောင်းခတ်တဲ့ယုံကအကြောင်းအကြောင်းကိုပါဠိလိုသိတာအကျိုးကဆက်လိုက်ပါတိစ္ဆာသမုပ္ပါကျက်သခတ်တဲ့တဲ့မှာပထမဆင်းနဲ့ပြောတော့ကျက်သခတ်တဲ့တဲ့မှာပုဂ္ဂိုလ်တ attva ပါရလားယုံနဲ့နံပါရလားယုံနဲ့နံပါရပါဒုတိယဆင်းခွဲလိုက်တော့ဩနံကအကြောင်းယုတ်ကအကျိုးဒါမြင့်ခတ်တဲ့တဲ့မှာပုဂ္ဂိုလ်တ attva ပါရလားအကြောင်းအကျိုးပါရလားအကြောင်းအကျိုးပါရလား
အဲ့ဒါကိုအကြောင်းကိုပါဠိလိုခိစ္စအကျိုးကဘုပ္ပါဆလိုက်တော့ခိစ္စဘုပ္ပါဒါမြင့်ကြက်တိုင်းကတ်တဲ့ထဲမှာဘာတရားပါသွားတော့ပရိစ္စဘုပ္ပါဆောက်ပိုင်းထဲမှာမဟုတ်ဘူးနော်ဆောက်ပိုင်းထဲကနာမည်တက်ပြီးတာနော်ဒီမှာရုပ်ကောနာဟောတိမှာဒီဆောက်ပိုင်းထဲမှာပါတဲ့ရုပ်တရားပေါ်လဲတိနာလျာအဘိ30ရှိသွားပြီနော်30ရှိပြီခတ်ခြင်းနဲ့စိတ်နံနဲ့ခတ်တယ်ရယုံနဲ့ယုံနဲ့နံနဲ့ပါပြီပြီးတော့အကြောင်းနဲ့အကျိုးနဲ့ပါပြီအဲ့ဒါကိုပါဠိလိုပရိစ္ဆာသမုပ္ပါဒ်ပါသွားပြီဒီခတ်တဲ့ထဲမှာဟုတ်ပြီစော့ဝိုင်းနေရတရားနဲ့နည်းနည်းတိုက်လိုက်အောင်အသေးသေးတော့တိုက်ချင်မရအောင်နည်းနည်းဝတ်တင်နဲ့ဆရာတို့လိုက်တိုက်လိုက်အောင်ခတ်ခြင်းနဲ့စိတ်ကလေးနဲ့ခတ်တာကိုရှုတတ်ပါဠိရဲ့နဲ့မရှုခြင်းမရှုတဲ့မရှုမှုကြောင့်ပဲဖြစ်စေအခုမှဒါကလည်းချက်ချင်းကြီးတော့လေတတော်ကောင်းတို့ဟေ့ဒီစိတ်မသိတာနဲ့ပဲတို့ဆရာကအတိတ်နဲ့လားငါလားသိပေါ့ဇောင်းပြီးခေါ်နေတော့မသိတာနဲ့ပဲဆုံးနစ်ဆရာကြောင့်မရှိပါဘူးဟဲ့ဒီနေ့မသိရင်မသိပါဘူးအေးဘောတတော်ကောင်းတို့ရဲ့နောက်နေ့မသိရင်မသိပါဘူးအေးနောက်နေ့မသိရင်မသိပါဘူးဒီလူဆုံးမဲ့ချက်ချထားရမယ်လေဟာတို့ကမလျှော့နိုင်ဘူးကွယ်မလျှော့နိုင်ဘူးမလျှော့နိုင်ဘူးသိကိုမသိလို့တော့မရဘူးတို့တော်ကောင်နဲ့ဥမအခုတော်ကောင်တို့ပထမဆင်းအမဥသက်ဒီပြောသလိုပထမဆင်း80ရက်ကပထမဆင်းနဲ့ဟောမယောဂီတွေကိုယောဂီတွေကိုသူကပထမဆင်းအောင်သွားပြီတဲ့အခုခရောက်ဘယ်ဆင်းတက်ဒုတိယဆင်းအောင်မဒုတိယဆင်းနဲ့မသိရင်တတိယဆင်းနဲ့မသိရင်သရဝရသင်ရတော့ဆရာမနေနိုင်ဘူးနော်ကိုကကိုနေကြမှာနော်အဲ့ဒါဆိုဒါမဲ့ရတဲ့ကိစ္စမကြည့်ဘူးဆရာတော့မသိမချင်းတော့သင်ရမှာပဲမသိမချင်းတော့ယောဂီတွေကလည်းမသိမချင်းလေ့လာမှာပဲဟဲ့တို့ကမရဘူးတို့ယုံနဲ့နာနဲ့မကွဲလို့တော့မဖြစ်ဘူးအဲ့ဒီယုံနဲ့နာနဲ့ဖြစ်ပဲကိုတို့မမြင်လို့တော့မဖြစ်ဘူးမြင်သွားတဲ့ယောဂီကလည်းတို့မမုန်းလို့မဖြစ်ဘူးမုန်းနေတဲ့ယောဂီကလည်းတို့မဆုံးလို့မဖြစ်ဘူးဟိုတမဲရတဲ့ပုဂ္ဂိုလ်ကလည်းဟဲ့တို့နှမဲမရလို့မဖြစ်ဘူးနှမဲရပြီသားပုဂ္ဂိုလ်ကလည်းသုံးမဲမရလို့မဖြစ်ပါဘူးသုံးမဲရပြီသားပုဂ္ဂိုလ်ကလည်းလေးမဲမရလို့မဖြစ်ပါဘူးအဲ့ဒါကြရင်တော့ရက်နော်ဟိုလေးမဲရပြီသားပုဂ္ဂိုလ်ကငါးမဲမရလို့တော့သွားမပြောနဲ့မိုးကြိုးတွေပြစ်ကုန်မှရှိတာမှဘယ်နှမဲအဲ့ဒီတော့ဒါကိုတိတ်ပင်မှန်းလာပြီလေတိတ်ပင်မှန်းလာတဲ့အခါကျတော့ကြိုက်ရခဲဖြစ်လာတော့ဆရာကကို့မိသားစုလိုပဲတရားနယ်ပဲကပဲရီရီမုံမုံနဲ့တို့တို့ရေသောမနာသာသာကိုညာနာတံမြုပ်ပေါ့ညာရွှင်ရွှင်လန်းလန်းနဲ့ဆိုတော့ဟောပြရတာပေါ့ဆိုတော့ကို့မားတာလဲကို့သိပြီကို့မားတာလဲကို့သိပြီအဲ့ဒီမားတဲ့ပေါ်မှာရီရီမုံမုံနဲ့အမားကိုလက်ခံသွားနိုင်အောင်ဟောပြရအဲ့တော့ဟိုလူကြီးတွေဆိုတော့ဒီလိုပေါ့ကွဟိုကို့မားတာတွေပြောလိုက်တော့ရီရတာပေါ့ยีโลดาเออไอ้หลุบ่กั่ยไอ้หลุบ่ไอ้หลุบ่ซื่อรออม้าตีบ่เว้ยยีจิอม้าตีบ่เว้ยยีจิอะกุเสียรุตรุเสียรุตรีโหรงาทานะเนี่ยเว้ยพี่ๆตีละเนี่ยเว้ยพี่ๆตมทะตมะอีสายงามาตีลายีเน่งารุว่าอุบุฏิงารุว่าสารากะซื่อรอตัวดีดีดิงางาเนี่ยทานะเว้ยตูซาดะเมเลยอะกุตรองกองโนว่ายวยทุ่งไล่ดอဒီจิตသားခတ်ပြီးဆိုတဲ့ကွာခတ်တဲ့တစ်ချက်ထဲမှာကိုအမှန်တော့ဆရာခတ်ချမ်းချမ်းပြောပြတာနော်အမှန်တော့ခတ်ဖို့အတွက်ဇုံးကင်နေတဲ့မှာကိုအများကြီးဇုံးအနေနဲ့လေးလှုပ်လိုက်အများကြီးနည်းနည်းရွေ့လိုက်အများကြီးသွားထိလိုက်အများကြီးစောင်းလိုက်အများကြီးဆိုတာအဲ့ဒီပုံမှာဒီအကြောင်းကျိုးယုံနာနေရအများကြီးပါသွားတာအမှန်ဒါပေမဲ့ယောဂီများနားလေလွယ်အောင်တော့ဆရာကခတ်တာတစ်ခုတည်းကိုပဲခတ်ကျဲကျဲပြောပြရတာပေါ့အဲ့တော့ကျဲပြီးသည့်နောက်စိတ်မှာပဲလေအခုခက်ကြဲကြဲသည်ဟင်နောက်စိတ်မှာပဲတော်ကောင်းတို့အခုပြန်ပြောမယ်ပြန်ပြောမယ်မဖြစ်ဘူးခက်ချင်တာဘယ်သူတို့နန္ဒရာခက်ချင်တာဘယ်သူတို့နန္ဒရာခတ်တာကဒီနံခန္ဓာ၄ပါးမှာဘယ်သူဦးဆောင်လဲဒါမြေခက်ချင်တဲ့စိတ်ရောခက်ချင်တာဘာပါလဲဟုတ်ပြီဒါမြေခက်တဲ့တဲမှာဘာနဲ့ဘာပဲပါလဲရှောင်းနေတာပါပဲအဲ့ဒီယုံတဲ့နာမှာဘယ်သူကအကြောင်းတို့နန္ဒရာဟုတ်တယ်ရတယ်နံကအကြောင်းယုတ်ကโอ้ดําเมอาจารย์ဆိုတာလဲတရားပဲအကျိုးဆိုတာလဲအကျောင်းတရားနဲ့အကျိုးတရားရှင်နှစ်ခုပါသွားပြီเนาะခုနယုံနံ क्वे တာကိုသိသွားတော့နာမရူပပရိစ္ဆေရဉ္စအခုအကျောင်းကျိုးကိုသိသွားတော့ပစ္စယပရိက္ခာဉ္စအဲ့တော့ကိုပါဠိလိုတက်လိုက်အကျောင်းပရိစ္ဆာအကျိုးကဆက်လိုက်အမင်းဒီခတ်တဲ့တဲ့မှာဘာတရားပါวะလဲပရိစ္ဆာသမုပ္ပါဒရား။ဟုတ်ပြီအဲ့ဒီတရားရဲ့နာမည်တွေနဲ့
ဝတ်တိန်နဲ့ထပ်ခွဲလိုက်ရအောင်အဲ့ဒီခတ်ပြီဆိုတော့ခတ်ချင်တဲ့စိတ်ကလေးမပေါ်ဘူးလားပေါ်ပါရဲ့အလုံးပေါ်တယ်ခတ်ချင်တဲ့စိတ်ကလေးနဲ့ခတ်တဲ့ယုတ်ခတ်တဲ့ပုံကိုယ်တိုင်းပေါ်တယ်ဒါပေမဲ့ဒီစိတ်ကိုမေ့လျော့ရေးဖြစ်စေမမြင်သေးရေးဖြစ်စေခတ်ချင်တဲ့စိတ်ကိုမမြင်ပါဘူးဆိုရင်ခတ်ချင်တဲ့စိတ်ပေါ်လို့ပေါ်မှန်းမသိတာဘယ်သူတို့အဝိဒ္ဓါပါဘာ။အော်အဝိဒ္ဓါတွေကပေါ်ပြီမခတ်ဘူးလားမခတ်ပါဘူး။ခတ်တာတခြားလားသင်္ခါရလားသင်္ခါရပါဘာ။ခတ်ချင်တဲ့စိတ်ကလေးကိုမသိတာကအဝိဒ္ဓါ။မသိလို့ခတ်လိုက်တာကသင်္ခါရ။ဩအဝိဒ္ဓါပစ္စယသင်္ခါရဓမ္မိစတိုင်းခတ်တဲ့အထဲမှာဘာတရားနဲ့ဘာတရားပါဝါလဲဟောဘီစဝိုင်းနေရအဝိဇ္ဇာနဲ့သင်္ခါရကလက်ဆက်တတ်တော့စတိုင်းခတ်ပြီးမရှုတဲ့ပုဂ္ဂိုလ်စီဒီတရားနှစ်ပါးကရောက်သွားတာကိုရှုရင်လေဒီတရားနှစ်ပါးတွေ့မှဖြစ်မှာကိုစဝိုင်းကြီးထောင်းပြီးတော့သင်ပြီးတော့ကိုထမင်းစားတဲ့အထဲဒီတရားတွေပါမှန်လဲမသိကိုယ်ကကြက်ယုံကြက်ထားပြီးတော့ဒုဒ္ဓတွေမှတ်ယုံမှတ်ထားတာဆိုတော့ဒုကအိုးငေရလက်တန်းကြည်တန်းဓမ္မစရိယတန်းအေးစတာပြီးတော့ငေလက်ကြည်ကျော်မင်းပူဇော်နဲ့အစတာကြီးဖြေးမှာမဟုတ်တော့ဘူးဒုကကြင့်မှာဖြေးတဲ့ပုဂ္ဂိုလ်တွေကိုလည်းကြီးညိုပါသည်မကြီးညိုပါဘူးလားကြီးညိုပါတယ်သို့တော့ယောဂီဟာကြက်ထားယုံနေပဲကျင့်နှပ်ပြီလားကျင့်နှပ်ပါဘူးမြင်အောင်မယ်အလွယ်เจมาเอกนายไลทมิขัดตรงป่าได้อินกา12บาตีอ่ะมั้ยรู้ပြောတာตบบ่ไปเนาะだเมตรก็เบเนียมามาซูดี12บาผิดเดลูกเสียပြောพี่ตาเออแล้วอะกูดีตะซะเว้ยเสียรู้ตั้วยะอ๋อだเมตรก็นูขัดจินเนี่ยไส้กะลีไม่ตีดากะอวิสาขัดไล่ดากะอีมาจะตาขัดเดแท้บาเนี่ยบาป่าโรပါပါပြီ။ဟောသူတော်ကောင်းတို့ကသိပြီသား။အဲ့ဒီအဝိဇ္ဇာကိုဘာဝတ်တော့သိနေပါဘူး။ဟောပြီခတ်လိုက်တဲ့သင်္ခါရကသာမန်ပါဘူး။ဒါပေမဲ့စိတ်သားခတ်တဲ့အထက်ဘာဝတ်နဲ့ဘာဝတ်ပါဝါတော့သိနေပါဘူးနဲ့သာမန်ပါဘူး။အဲ့ဒါဆိုရင်တခြားလားအကြောင်းဝတ်နှစ်ပါးလားဘာဝတ်နှစ်ပါးပါ။နောက်သူ့အကျိုးပေးမလားမလားလာမလား။အကျိုးပေးကဟောဘာဝတ်တော့သိနေပါဘူး။ဒါပေမဲ့ဒီလိုတွေ့ရှိပြက်မသိသစ္စာမသိယုံနာမသိတဲ့ပုဂ္ဂိုလ်တယောက်စက်သားခတ်လိုက်တာတရားသိတဲ့လူဘက်ကကြည့်လိုက်ရင်စက်သားခတ်တဲ့အထက်မှာခတ်ချင်တဲ့နံနဲ့ခတ်တဲ့ယုံဆိုတော့ယုတ်ဒီနံနေပါသွားတယ်အကြောင်းနေအကျိုးတွေပါသွားတယ်ပရိစ္ဆာတိသမုပ္ပါဒိပါသွားတယ်အဝိဇ္ဇာနေသင်္ခါရပါသွားတယ်ဝတ်နဲ့ပြောရင်ကိလေသာဝုန်နေရပြီလားရပါပါနောင်သူ့အကျိုးပေးမလားဟုတ်လားရပါပါဒီကအဝိဇ္ဇာကဘာဝုကိလေသာသူ့ကြောင့်ဖြစ်တဲ့ကံကကံပါဝုဒီကံဒီတိုင်းနေမလားအကျိုးပေးမလားအကျိုးပေးပါသင်ခဲ့ပြီးပြီအကျိုးပေးကဘာဝုကိလေသာဝုသူစက်သားခတ်လိုက်တာဘာလဲသွားလဲတရားမသိတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်တ attva လောက်ပဲသိတဲ့အန္တပုတ္တဇဉ်အမြင်နဲ့ကြည့်ရင်တထေကြီးထမင်းစားနေတယ်ဘသူကြီးထမင်းစားနေတယ်ရှင်မင်းကြီးထမင်းစားနေတယ်သူအမြင်ကပုဂ္ဂိုလ်တ attva နေကပဲသူမြင်တတ်တယ်အလွန်ဆုံးသရာရရသာလဲသူဖြစ်တတ်မယ်အဲ့ဒီစက်သားခတ်တဲ့ထဲမှာပါပါနေတဲ့ရုပ်ဒီနန်းနေဝါတော့ကဝါကျင်တဲ့စိတ်မသိတာဝါလိုက်တာကသင်္ခါရပါဘဝုတ်နဲ့ဘဝုတ်ဖြစ်သင်္ခါရဝုတ်နဲ့ကာမဝုတ်ဖြစ်ပါတယ်ဟုတ်ပြီဒီမှာဒီจิตသားတွေမဟုတ်ပဲနဲ့ခိုးဘက်ကသူကရေနွေးလေးသို့မဟုတ်ဟင်းညိုလေးတောက်ချင်တဲ့စိတ်ပေါ်လို့တောက်လိုက်ပြီတောက်ချင်တဲ့စိတ်မသိတာဝိဇ္ဇာတောက်လိုက်တာကသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရဟိုးလွန်လေပြီးတော့အတိတ်ကာလတတန်တရာလုံးကဘဝတကူရရင်ကိုယ်တိုင်းဆန်တိုင်းထိုင်တိုင်းလှုပ်တိုင်းသွားတိုင်းလာတိုင်းဒီတရားနှစ်ပါးတည်းမဖြစ်ခဲ့ဘူးလားဖြစ်ခဲ့ပါတယ်အဲ့ဒီတရားမျိုးအခုပစ္စုပန်မှာအသစ်ချက်ချွတ်အဝိဇ္ဇာသစ်သင်္ခါရသစ်အသစ်ချက်ချွတ်တရားတွေလာဖြစ်နေပါပေါ့လားအဲ့ဒါသစ္စာနဲ့တိုက်လိုက်ရင်ထမင်းခတ်ဘာသစ္စာဖြစ်သူညာသစ္စာ
မတိပဲဝါဘာသက်သာဖြင့်မတိပဲမြိုချဘာသက်သာဖြင့်ဩဒါမင်းဆရာတို့တွေတော်တော်အရေးကြီးပါလားကွယ်လို့နော်အဲ့တော့ဆရာတို့ကတင်ယွညွန်းနှံကုံရင်ပြီးရောဆိုပြီးတော့ရွှေွယ်ကုံရင်ပြီးရောတင်လို့တော့မတော်ဘူးဟေမတော်တော့နားလေအောင်တော့တင်မှဖြစ်မဟေသူကသူမျက်စိနာနှကောင်းလျာကိုစိတ်ကိုယ်တိုင်းဆန်တိုင်းဒီအင်္ကာဒီဝတ်ဒီပါကြောင်သိမှဖြစ်မဟေအဲ့လိုဆိုတော့ဆရာတို့အီအီစီစီတင်ရအောင်အရင်မကြည့်ဘူးလားကဲဒါမင်းတို့တော်ကောင်းတို့ရေပြောကြည့်ပါဦးပြောကြည့်ပါဦးအေးတော်ကောင်းတို့တွေကအဝိဇ္ဇာဘာဝတ်ပါလေသင်္ခါရကသူအကျိုးပေးခန္ဓာ၅ပါးကတဏှာနဲ့ဥပါဒံကကမ္မဘဝကဓာတိစရာမရဏကဥမေတိအကွက်ထဲမှာဘာဝတ်နဲ့ဘာဝတ်ပဲရှိတခြားဝတ်လားအကြောင်းဝတ်နှစ်ပါးလားအခုတော်ကောင်းတို့ရတာကတခြားလားခန္ဓာ၅ပါးလားအဲ့ဒီခန္ဓာ၅ပါးကိုဘာဝတ်လို့ခေါ်လဲဘာဝတ်လို့ခေါ်လဲဝိပါကဝတ်ကြီးရတာတယ်သစ္စာနဲ့ပြောရင်အခုယောဂီတို့ငုတ်တုတ်ထိုင်နေကြတဲ့ခန္ဓာကြီးတွေသစ္စာနဲ့ပြောရင်ဝတ်နဲ့ပြောရင်အဲ့ဒါရတာပါလေနဲ့ဝိပဿနာမရှိရင်ဝေဒနာပြစ်စရာတကယ်လို့ပြိဿသမုပ္ပါဆက်ရင်တဏှာကြီးရောက်မသွားဘူးလားအဲ့ဒီတဏှာကြီးသာကူသွားရင်အဲ့ဒီတဏှာကဘာဝတ်တော့ခိလေသာဥပါဒံကလည်းခိလေသာဘုရားသူတို့ကြောင့်ဖြစ်တဲ့ကံကအမှန်ပါဘုရားအဲ့ဒီကံလေးရလို့နောင်အကျိုးပေးမှန်သမျှကအမှန်ပါဘုရားဒါပေမဲ့ပြိဿသမုပ္ပါဆက်လိုက်ရင်ဝတ်ပြတ်သွားတာလားဝတ်လဲသွားတာလားအမှန်ပါဘုရားဩဒါမျိုးတော်ကောင်းလို့ရင်တော့တို့မျိုးတိုက်ရအောင်သိညာလို့မမှတ်မိမှလည်းဆိုရသေးခေါင်းတော်ကဆရာမသိတာနဲ့ဝတ်လှည့်ပေးတာချက်တိုင်းခတ်ချင်တဲ့စိတ်ကိုမသိတာကအဝိဇ္ဇာခတ်လိုက်လိုက်ကံမြောက်သွားတာကအဝိဇ္ဇာပစ္စယအဝိဇ္ဇာကဘာဝုသင်္ခါရကအဲ့ဒီကံရဲ့အနောင်အကျိုးပေးကဒါဆရာတမျိုးလှည့်ပြတာနော်အခုဆရာတို့ဒီဘက်ချမ်းလှည့်ကြည့်အောင်သူတော်ကောင်းချက်တိုင်းခတ်တယ်ဆိုတော့မသိတဲ့အဝိဇ္ဇာနဲ့လှည့်တဲ့ဝတ်တမျိုးသွားတယ်အခုဆရာတို့လူချင်းနဲ့တဏှာနဲ့တမျိုးလှည့်ကြည့်အောင်ချက်သားခတ်တယ်ဆိုတာတူတော်ကောင်းတို့ကမစားကျင်လို့လားစားကျင်လို့စားကျင်တာယောဂီလားတဏှာပေါ်တာလဲဘယ်မှာပေါ်ဝိညာဉ်ပေါ်တယ်ချက်သားခတ်ကျင်တဲ့စိတ်ဟာတဏှာပေါ်ချက်သားခတ်ကျင်တဲ့စိတ်ဟာတဏှာပေါ်အဲ့ဒီတဏှာဘာဝတ်တုံးကိလေသာပေါ်တယ်မခတ်ဘဲနေတာလားမခတ်ရမနေနိုင်လားဟုတ်တယ်မခတ်ရမနေနိုင်လို့ခတ်ကိုခတ်ပြီဆိုတော့တရားအစဉ်တမ်းပြီအဲ့ဒီတော့တရကောင်းတို့တွေးလိုက်ချက်သားလေးခတ်ကျင်တာကတဏှာစွဲလန်းတာကဥပါဒဟောပြီတဏှာဥပါဒယင်းထဲမှာကိလေသာတရားနှလုံးပေါ်ပြီဟောတော့တရကောင်းတို့မခတ်ဘူးလားခတ်ပါတယ်ခတ်တော့ကံမြောက်မမြောက်မြောက်ပါတယ်ဟောမှချက်သားခတ်ကျင်တာကတဏှာမခတ်ရမနေနိုင်တာကဥပါဒခတ်လိုက်တာကဥပါဒဟောမှခဲတရားဘယ်နှလုံးပေါ်ပါအမဘီရလူအကြီးတို့ကံမြလုံးညင်းတဲ့ကြီးတို့အိုးဦးစမ်းမြင့်ကြီးအိုးထိုင်စားနေတော့ဟဲဦးစမ်းမြင့်ကြီးဟဲ့ယောဂီတို့ကညံမြလုံးနဲ့ကြီးလိုက်တော့ဦးစမ်းမြင့်ဟုတ်ပါဘူးဟဲ့တဲ့သူ့ရင်ထဲမှာတဏ္ဍာဥပါဒေကံနေတန်းနေပါတယ်တဲ့ဒီလိုမြင်ရမယ်ဒီလိုမြင်ရမယ်သူများပြောလိုက်တာတော့မှုချုပ်မြစ်ချိုးပိုင်နေကွယ်သူများပြောရတာများကြားမကောင်းဘူးလားဟဲ့ဦးစမ်းမြင့်ဆိုတာကအထယ်ကြီးပြောတာလေဥစားမြင့်ဥမာကျက်သားကိုခတ်ကျင်တာဥစားမြင့်ဝင်တဲ့မှာနန္တရားတဏှာဆိုတဲ့နန္တရားလေးပေါ်မသွားဘူးလားပေါ်ပါပါစိတ်နဲ့ပြောတော့လောဘစိတ်ကလေးပေါ်မသွားဘူးလားပေါ်ပါပါဆရာဗမာလူကမ္မထမ်းပေးလိုက်တဲ့ခတ်ကျင်တဲ့စိတ်ကလေးပေါ်မသွားဘူးလားပေါ်ပါပါအဲ့ဒီခတ်ကျင်တဲ့စိတ်ကလေးကတခြားလားတဏှာလားပေါ်ပါပါအဲ့ဒီခတ်ကျင်တဲ့စိတ်ကလေးသိလိုက်ရလို့ပြောရင်တော့ဥပါဒံကံဒီပဲရောက်မလဲခတ်ကျင်တဲ့စိတ်ကလေးကိုပေါ်တာတာနောက်ကသိလိုက်ရင်သိတာဉာဏ်စိတ်ဒီလားဟောကံစိတ်တွေဝိပါကဝတ်တွေပြတ်ထွက်သွားရောဒီကိလေသာကိုပြန်ရှုတဲ့ဤပေးပလိုက်တာခကျင်နာဝင်နေတော့ရောက်သွားပြီကိလေသာပဲမိမိညင်းတော့မရှုဖြစ်ဘူးစေတမာမရှုဖြစ်ဘူးဝင်နေရောက်သွားပြီဝင်နေရောက်တော့အေးခကျင်နာစိတ်ကလေးကိုဆရာတို့ကသိလိုက်ပါလို့ပြောပြီးတော့ခကျင်နာစိတ်ကလေးကကိလေသာဝတ်ကိလေသာဝတ်တဏှာ
ကိုကိုပဲပို့တော့မှာဝိပါကံမဝတ်တွေဝိပါကဝတ်တွေမြောက်အောင်သူလုပ်တော့မှာဟုတ်တယ်မလားအစင်ငယ်စင်ငယ်ဒီတရားစခန်းလေးကိုသူပို့တော့မှာဘယ်တရားစခန်းလေးဟောမှာသူကကိလေသာစခန်းပြီးရင်ကံစခန်းကံစခန်းပြီးရင်ဝိပေစခန်းလို့စင်ငယ်စင်ငယ်ပို့တော့မှာအဲ့ဒါသူတော်ကောင်းတို့ရေကိုကနောက်ကနေဒီကသိလိုက်တော့သိတာတခြားလားညံလားညံဆိုတော့မောင်မင်းကြီးသားဒီစိတ်ကလေးကိလေသာစိတ်ကလေးကကျေးဇူးမပြုတ်နိုင်တော့မပြုတ်နိုင်တော့ကံမဝုနဲ့ဝိပါကဝပြတ်သွားရောဟဲ့စားရခြင်းတော့တို့တဲ့ဝပြတ်တဲ့ဇာနီးတော့ဘာဇာနီးတော့ဝပြတ်တဲ့ဇာနီးပါအဲ့တော့ဝလှဲတဲ့ဇာနီးနဲ့ဝပြတ်တဲ့ဇာနီးပါရှက်ကောင်းတာကိုမရှက်ကောင်းတာကိုတော့ရေးကြည့်တယ်နော်ဝိနည်းကဓမ္မကိုလက်ညှိုးထိုးပြခြင်းတာလက်ညှိုးကလည်းထိုးလို့ဟာမရဘူးဗျာမရှင်းရှင်းအောင်ခွန်းနဲ့ပြနေရအဲ့တော့ပြန်ပြောရအောင်ဟုတ်ပြီစက်သားလေးခတ်ခြင်းနဲ့ခတ်ခြင်းတာတခြားလားတဏ္ဏတဏ္ဏပါဆွဲလန်းတာကဥပါဒဏ်ခလိုက်တာကတဏ္ဏပါတရားဘယ်နှမျိုးဖြစ်သွားဟုတ်ပြီအဲ့ဒါတော်ကောင်းတို့ဟိဒီကံဒီတိုင်းနေမှာလားအကျိုးပေးမှာအကျိုးပေးတော့ကံမဘဝပြည့်စရာမင်းအမင်းသမင်းစာစာခောက်ဆွဲစာသာရေတောက်တောက်မင်းဒီမဒီဓမ္မအစဉ်တိုင်းရောက်သွားရင်ဟိုဇာတိဇာတိပြည့်စရာအေးဟိုဘက်ကလည်းမထလောက်အောင်ပဲကွာတဲ့ဇာတိပစ္စည်းဟာမင်းတော်ဘုရားနောက်ခန္ဓာတော့လေးကွက်တမှာတရားနှစ်ပါးလာမယ်လို့ဒီလိုရေးပေးတာရေးတော့ဝတ်တိုက်ဒီတဏ္ဏစာကျက်သားလေးစာကျင်တဲ့တဏ္ဏဘာဝတ်တုံးဥပါဒံဥပါဒံခတ်လိုက်လို့ကံမြောက်တာကဝင်းနဲ့ဘာဝတ်နဲ့ဘာဝတ်ကိနောက်ရမယ့်ဇာတိစရမရဏကဥပါဒံဟဲကျသားခတ်လိုက်တာလေဟဲယင်းနဲ့မှာကိလေသာဝုန်းနဲ့ကာမဝုန်းအကျောင်းဝုန်းနှစ်ပါးတည်တော်လိုက်တော့နောင်အကျိုးဝုန်းကလာတော့မယ်အိုးတို့ကောင်းလို့ဘာလေတွေခေါ်လဲစဝိုင်းနဲ့မှာပေါ်တဲ့တရားလားယင်းနဲ့ပေါ်တဲ့တရားလားယင်းနဲ့ပေါ်တဲ့တရားပါဒါတော့လိုက်သိမှဖြစ်မယ်ကွယ်အများကြီးမသိရင်နေပေးသေးနည်းနည်းတော့ရိပ်မိမှဖြစ်မယ်နည်းနည်းတော့ဘရောကောင်းလို့ပုဂ္ဂိုလ်ဓမ္မတွေလားတရားဓမ္မလားတရားဓမ္မပုဂ္ဂိုလ်ဓမ္မဆိုရင်တော့ပုဂ္ဂိုလ်ကြည့်ပေါ့တရားဓမ္မဆိုရင်တရားဝင်ကြည့်ရပါပုဂ္ဂိုလ်ဓမ္မဆိုရင်ပုဂ္ဂိုလ်ဝင်ကြည့်ပါတရားဓမ္မဆိုရင်တရားဝင်ကြည့်ရပါအခုပုဂ္ဂိုလ်တွေကဓမ္မရွေးထုတ်ပြပေးတာရှိရီလက်တွေကဓမ္မရွေးထုတ်ပြပေးတယ်အဲ့ဒါကိုဆရာတို့ဆက်ဝိုင်းနဲ့ထည့်တင်ပေးနေတာအဲ့ဒီဆက်ဝိုင်းနဲ့ပေါ်တဲ့တရားတွေကအဲ့ဒါခန္ဓာတွေပဲတဏှာဆရာဗမာလူသင်ပေးတဲ့စာချင်းတဲ့စိတ်ပြပြယူခါချင်းနဲ့စေပြပြရှုမောဒီလိုလာတာဆိုတော့တဏဘောတဏရှုခိုင်းတာကံဘောရင်အဲ့ဒါဝတ်တွေကိုဖြစ်ပြရှုခိုင်းနေတာပဲပေါ့ဓမ္မာနုပဒနာကိုရှားတို့ထမင်းစားတဲ့ခါမှာစိတ်တာနုပဒနာနဲ့တွဲပြီးလာပြောပြတာအဲ့တော့ကြာကြာနေရင်တော့နင်းနေနေနေရှုတတ်လာမှာပဲမရှုတတ်မှလားရှုတတ်မှလားနာမည်မတတ်တတ်ချင်နေပြီစီတော့နာမည်မတတ်တတ်ရင်နေပဲစီတော့ဗမာလူစိတ်တွေကိုဗမာလူပြန်ရှုတတ်ရင်ရှားတို့ဘဝအပယ်လွတ်မှာပဲအပဲလွတ်ဖို့တော့လိုတယ်အပဲလွတ်ဖို့မလိုဘူးလားလိုပါပဲကဲဒါမင်းရပြီအားလုံးနောက်နေ့ကျတော့အသေးထပ်အသေးစိတ်ထပ်ပြီးသင်မယ်အခုအားလုံးဝတ်ကကိလေသာကိုဘယ်နှပါဘာပါဘာတွေတော့ဝိညာဉ်တဏ္ဍာဥပါဒေရုပ်ကိုရုပ်ပဲနာမ်ကိုနာမည်လို့မသိတာဝိညာဉ်မစိတ်တွေကိုမသိတာဝိညာဉ်အဲ့လိုမသိရင်ဘာဝတ်ဖြစ်တော့ကိလေသာဖြစ်ပါလေဟုတ်ပြီအစင်းတန်နှမ်းရတာတွေ့တိစရာတွေကိုလိုချင်တာတဏ္ဍာဘာဝတ်တုံကိလေသာဝုပါ။ကာမဂုဏ်အာယုန်တွေကိုဆွဲလန်းတာဥပါဒာယ။ဘာဝတ်တုံကိလေသာဝုပါ။အရိကိလေသာကြောင့်ဖြစ်တဲ့ကံတွေကကာမဂုဏ်ဝုပါ။ဘာဝတ်တုံကာမဂုဏ်ဝုပါ။သူ့ကြောင့်ရတဲ့အကျိုးပြီးခန္ဓာကဘာဝတ်တုံကိလေသာဝုပါ။ပြန်ခွဲတော့မယ်အဝိဇ္ဇာတရားလားကိလေသာတရားလားကိလေသာတရားပါ။အရိကိလေသာတရားဆိုရင်ဘာဝတ်တုံကိလေသာဝုပါ။သင်္ခါရတရားလားကံတရားလားကံတရားပါ။ကံဆိုရင်ဘာဝတ်တုံကံရဲ့အကျိုးပြီးခန္ဓာ၅ပါးမရှိဘူးလားရှိပါတယ်အဲ့ဒီခန္ဓာကဘာဝတ်တော့ခန္ဓာပါဘူးအဲ့ဒီခန္ဓာကိုပြန်ခင်တာတခြားလားတဏ္ဍာလားဘာဝတ်တော့ကိလေသာပါဘူးအဲ့ဒီကအစင်းတန်နှံ့ရတာခန္ဓာတွေဆွဲလန်းတာဘယ်သူတို့ဥပါဒံဘာဝတ်တော့ကိလေသာပါဘူးဟောပြီသူတို့ကြောင့်ဖြစ်တဲ့ကုသိုလ်အကုသိုလ်ကံစေတနာတွေမရှိဘူးလားရှိပါတယ်အဲ့ဒီကံတွေကိုဘာလို့ခေါ်တော့ခန္ဓာပါဘူးဘုနဲ့ပြောတော့သူရဲ့အကျိုးပေးဇာတိဇရာမရဏမရှိဘူးလားရှိပါတယ်တခြားလားခန္ဓာရတာလားခန္ဓာရပါဘူးခန္ဓာကိုဘာဝတ်လို့ခေါ်တော့ခန္ဓာပါဘူး
ကျွန်တော်ကောင်းလို့ဟောတခြားလားခန္ဓာရတာလားခန္ဓာရတော့ဘာဝတ်တော့အဲ့ဒီခန္ဓာထဲမှာတသံတရားလုံးကိလေသာတွေမကင်းဘူးလားကင်းပါပါအဲ့ဒီကိလေသာကဘာဝတ်တော့ကင်းပါပါအဲ့ဒီကိလေသာတွေကင်းတော့သူတော်ကောင်းတို့လှုပ်တိုင်းရှားတိုင်းမှာပြောပါနဲ့ငြိမ်ငြိမ်လေးနေတာတော့ကံတွေမြောက်မနေဘူးလားမနေပါဘူးအဲ့ဒီကံတွေကကင်းပါပါနောက်ထပ်ပြီးရမယ်အကျိုးပေးခန္ဓာကကင်းပါပါခန္ဓာရပြန်တော့ခန္ဓာကဘာဝတ်တော့ကင်းပါပါခန္ဓာတွေကင်းတဲ့ကိလေသာကကင်းပါပါသူ့ကြောင့်မြောက်တဲ့ကံတွေကအဲ့ဒီကံရဲ့အကျိုးပေးနောင်ခန္ဓာကခန္ဓာရတော့လေယုတ်နံလို့သာပြောတယ်သူ့နံကညံဆိုတဲ့နံနေမဟုတ်ပဲနဲ့ကိလေသာနံတရားနဲ့လူကြီးဖြစ်လူဖြစ်လာတော့အဲ့ဒီကိလေသာမှန်သမျှကဘာဝတ်တော့သူ့ကြောင့်ဖြစ်တဲ့ကံတွေကခန္ဓာရဲ့အကျိုးပေးနောင်ခန္ဓာကခန္ဓာရကိလေသာပြန်ဖြစ်တာကကိလေသာကြောင့်ဖြစ်တဲ့ကံတွေကသူ့အကျိုးပေးကဘာဒီလေလာတာတော့အခုမှလဲရာလာတသံတရားလုံးလားဝတ်လဲတယ်ဆိုတာတခြားလားအင်္ဂါ12ပါးလားအင်္ဂါ12ပါးအင်္ဂါ12ပါးတဲ့ဟာကိလေသာဝေကဘယ်နှပါးသောကကမ္မဝေကဝိပါကဝေကပေါင်းလိုက်တော့ဘုရုံကတော့မူလနာပြားနဲ့အင်္ဂါ12ပါးနဲ့အံကိုက်ပဲသစ္စာနှစ်ခုနဲ့အင်္ဂါ12ပါးနဲ့အံကိုက်ပဲ၄ခုအလွာနဲ့အင်္ဂါ12ပါးနဲ့အံကိုက်ပဲအခုတော့ဝတ်သုံးဝါနဲ့အင်္ဂါ12ပါးနဲ့အံလွဲပဲအဲ့ဒါကတော့နောက်တစ်ချိန်ညပါပဲဆရာတို့ကျေးဇူးပြုမယ်အဲ့ဒါဝတ်ဒီသစ္စာတွေအင်္ဂါတွေအဲဆရာတို့ကိလေသာတွေဆိုတာနာမည်အမျိုးမျိုးတက်ပြီးဟောတာပါအဲ့ဒါယောဂီကြီးရဲ့တန်တန်မှာဖြစ်တဲ့တရားတွေပါအဲ့ဒီတရားတွေကိုအင်္ဂါ12ပါးလောက်နေတော့သိအောင်လုပ်ပါနောင်တော်လဲတူပြီးသိအောင်ဒုလုက္ခဘောအဲ့ဒီပရိစ္ဆေသမုပ္ပါဆက်ရင်တော့တို့ဟာဝတ်လေပြီတန်တရားရှိပြီအဲ့ဒီကြားထဲမှာဒိဋ္ဌိကိလေသာဝိနေဆိုရင်အောက်တန္တရာသွားပါပြီအဲ့ဒါကြောင့်ဆရာတို့ကဒိဋ္ဌိကောင်းဆောင်အရင်ဖြုတ်မယ်ဒိဋ္ဌိကောင်းဆောင်ဖြုတ်တော့မှဆရာတို့တရားတွေပေါ်လာတယ်ပုဂ္ဂိုလ်တ attva တွေဒိဋ္ဌိပါသွားလေတရားကပေါ်လာလေပုဂ္ဂိုလ်တ attva အယူကြီးပါသွားလေတရားကပေါ်လာလေတို့မြောက် तू ကတရားကိုသရဝါနေမှာသွားရှာနေတာရပြီနော်ကဲရရင်အချိန်ကလည်းရှိကြသေးတယ်ကဲတာရုခေါ်တော်ရအောင်